Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုတင်ဆက်ပေးချင်တာကတော့ဘောမရီရဲ့ကြေကွဲနေတဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဒီဝဘီမှာစစ်သားကြီးပဲ 9,000 ရှိတဲ့ပုံမှာသူတော်တော်လေးကိုကြောက်လန့်နေတဲ့အကြောင်းကျွန်တော်ပြောထားတဲ့ဗီဒီယိုရဲ့နောက်မှာဒီဇော်ဘိုးင်းကပေါ့เนาะသူဘလောက်ပဲပေါ့เนาะသူရဲ့စစ်တကြီးကိုတင်းမဲပေးပေးဟိုကသူအဖတ်မလို့ပဲနေပေါ့เนาะအခုတော့မှဟိုသူပြောတဲ့တင်းတွေကိုမယုံတော့ပဲနေပေါ့เนาะသူပြောတဲ့တင်းတွေကလည်းအမှားတွေဖြစ်မှထင်ပါတယ်เนาะအခုတော်တော်လေးတင်းနေတာဒီဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဘောမရီဘယ်လိုကြေကွဲလဲဆိုတော့ကျွန်တော်တော်တော်များများရှင်းလို့ကြည့်လိုက်အောင်เนาะဒီစစ်သားဟိုစစ်မှုထမ်းကိစ္စခေါ်ရခြင်းအကြောင်းရပြည်တွင်းမှာရှိတဲ့ပြည်တွင်းမှာရှိတဲ့တချို့လက်နက်ကိုင်အဖွဲ့အစည်းတွေရဲ့ရုပ်မာတဲ့လုပ်ရက်တွေကြောင့်တစ်ချက်ဖြန့်လိုက်တဲ့ဘောနောက်တစ်ခုကနိုင်ငံတကာအတိုင်းဝန်းတွေရှိတယ်ဒီလိုမျိုးပြည်သူစစ်မှုထမ်းဥပဒေအမိန့်ကျင်လိုက်တဲ့နောက်မှာတချို့နိုင်ငံတွေရဲ့သဘောထားတွေပြောင်းလဲသွားတာကိုကျွန်တော်တို့တတိမထားမိလို့ကျွန်တော်အဲ့အရာတွေကိုအဲ့တော့မပြောဘူးဘာလို့ပြောလဲအခုမှပြောတာကြာဘာလို့ဆိုအဲ့တော့ကျွန်တော်ပြောလို့မကောင်းဘူးအဲ့တော့ဆိုကျွန်တော်စစ်မှုထမ်းဥပဒေအားခင်ဗျာအဲ့တူတူရဟိုနေရပေါက်ကွက်နေကျွန်တော်အားစစ်မှုထမ်းဥပဒေကဘာကြောင့်မလဲကျွန်တော်ရှင်းပြတယ်လေရှုပ်တယ်အဲ့တော့စစ်မှုထမ်းဥပဒေဒီအချိန်ခါမကြောက်ဘူးခေါ်တာမကောင်းဘူးလူတွေတွေဘာဖြစ်တာလူတွေစိတ်တော့ကဖြစ်စီတယ်ဖြောင်းအောင်ရှင်းမှဒီဒီကိစ္စမှာမတမောင်းလို့တဲ့ကောင်လို့ရှင်းမှဒါကိုကျွန်တော်တည်ပြီးတိုက်ပြောတယ်အချိန်မှာစစ်မှုထမ်းဥပဒေလိုအပ်တယ်ဆိုတိုက်ပြီးပြောတယ်အခုစစ်မှုထမ်းဥပဒေနဲ့ပတ်သက်တကယ်ဘုရားလည်းပြောရင်ဒီလိုစစ်မှုထမ်းဥပဒေကိုကျင်ညာလိုက်တဲ့အတွက်တိချက်ထိုင်းတုံသွားတယ်တေးုပ်လည်းတုံသွားတယ်နောက်တစ်ခုကဝဝအဖွဲ့တုံသွားတယ်ခင်ဗျားတို့သိအောင်ပြောပြပါဝါအဖွဲ့ရဲ့စစ်တီစစ်အင်အားဘယ်လောက်ရှိတယ်ဝါအဖွဲ့စစ်အင်အားလူ 9,000 လောက်ရှိတယ်ဝါလူ 9,000 လောက်ရှိတယ်စစ်တီအင်အားသူဝါတပွဲလုံးတစ်မျိုးသားလုံးပေါင်းလို့ကလူတန်းမပြည့်ပေမဲ့လူတန်းမပြည့်ဘူးနော်ကျွန်တော်တန်းဆိုအများဆုံးပြောတာမပြည့်ဘူးဒါပေမဲ့ तू စစ်တီအင်အားပြင်တာလူ 9,000 လောက်ပြင်ထားတယ်ဘာအတွက် तू ပြင်ထားတာလဲ 9,000 ပြီးတော့ 9,000 လောက်ပြင်ထားပြီးတော့ 10-20 ခုစစ်စင်ရေးအတွင်းမှာ तू လုပ်ဖို့ပြင်ခဲ့တာကျိုင်းတုံကိုပါ तू အရာသိမ့်ကိုပြင်ခဲ့ဘူးလေကျွန်တော်အဲ့တော့လည်းပြောခဲ့ဘူးလေဒီကောင်လေးဒါဝန်လိုချင်နေပြီလို့ကျွန်တော်ပြောခဲ့ဘူးလေဟုတ်ရင်တော့ဟုတ်ရင်တော့တော့ပြောတယ် 10-20 ခုစစ်စင်ပြင်မှာကျွန်တော်ပြောခဲ့ဘူးလေအခုတော့ချက်ပြောသူကကြိုက်တုံမှာသူလိုချင်နေခဲ့လူချင်နေခဲ့တယ်လိုချင်နေတော့တက်ကလည်းအများကြီးစဉ်းစားပြင်ဆင်လေ29နဲ့ရောပြီးနောက်ထပ်ဒုတိယတလိုင်းလိုင်းဒီကောင်ကြိုက်တုံမှာတဘာနဲ့ဆွဲချဖို့ပြင်နေချိန်မှာတက်ကဟိုပန်းတို့ဘာတော့လှုပ်ပစ်လိုက်ပြီးဟပစ်လိုက်တဲ့အခါမှာသူကဟိုဘက်ကအာရုံသွားတယ်ကြိုက်တုံကလက်သွားတယ်သဘောရှိစစ်တီ9000ရှိရဝ9000ရှိအဲ့တော့ကျွန်တော်အဲ့တော့တေးရတစ်ခါမှပြောခဲ့တယ်ဝါဟာမြန်မာပြည်ရဲ့မြောက်ကိုရီးယားလေးဖြစ်နေပြီလို့ကျွန်တော်ပြောခဲ့မှုတယ်ဒါလည်းဘာလို့ပြောလဲဆိုတော့အကြောင်းရှိလို့ပြောခဲ့တာစကလုံးတွေကိုခင်ဗျားတို့နည်းနည်းနာနာသေးချာတွေးပါနည်းနည်းနည်းတွေးကြည့်ပါမြောက်ကိုရီးယားဖြစ်နေတယ်ခင်ဗျာအဲ့တော့ဝါစစ်တီ9000ရှိတယ်အဲ့စစ်တီ9000နဲ့ကတချို့ကို MNDA အတွက် MNDA အတွက်တချို့ကသူကစစ်တီငှားပေးလိုက်တယ် TNL အတွက်စစ်တီငှားပေးထားတယ် AA အတွက်စစ်တီငှားပေးခဲ့တယ် KIA အတွက်စစ်တီငှားပေးခဲ့တယ်အဲ့9000နဲ့ကနေငှားပြီးတော့စစ်တိုက်ဖူးအောင်လို့ပို့ပေးလိုက်တယ်အဲ့ဒီတွင်သူက TNL MNDA နဲ့ AA အပေါ်မှာအကျွေးတွေရှိတယ်သူဝါအကျွေးတွေတင်ထားတယ်သူတို့ကရှင်းပြောရင်ခေါင်းကင်ဖခင်ဖြစ်သွားပြီအကျွေးရှင်ဖြစ်သွားပြီဝါစစ်ဒီ9000ရှိတယ်။ကျန်သူကပြရင်ရှမ်းပြည်ရဲ့ဟိုဘက်ချမ်းတွေအကုန်ပတ်တည်သူလုပ်ဖို့ပြင်နေခဲ့တယ်။ဒါပေမဲ့ဒီဘက်ကစစ်မှုထမ်းလိုချင်တဲ့အချိန်မှာဝါနည်းနည်းတောက်သွားတယ်။ဘာလို့လဲဆိုတော့ရမ်းလုံးလို့မရဘူးဆိုတော့သူတို့တိတ်သွားပုံရတယ်။တစ်ချက်ဒါဒါပြည်တွင်းပြဿနာနော်။ပြဿနာအကြီးဆုံးပြဿနာတစ်ခု။ဒါအဲ့ဒီမှာဟိုဘက်ကကောင်တွေကအာသူပြည်သူတွေကိုဘာဖြစ်နေတာပြပေါက်ခဲ့ခါပြောချင်တာပြော။ကျွန်တော်ကအဲ့ဒီအချက်ပဲလှမ်းတွေ့တယ်။တောက်ခနဲ့ပဲ။ဒါဒီပြည်တွင်းမှာရှိတဲ့လက်နက်ကိုင်အင်အားကြီးဆုံးလက်နက်ကိုင်ဖြစ်လာတဲ့ဝါကိုဖမ်းဖို့ကဒီတစ်ချက်ပဲရှိတယ်။ကျန်တဲ့လက်နက်ကိုင်ဖွဲ့တယ်ကောင်ကတော့သူအင်အားဘလို့ပဲရှိရှိသူအင်အားတိစောက်မှုကရေရှည်နဲ့ long term plan နဲ့ဒီလူအင်အားကိုတမင်းကျွေးဖို့လက်နက်တပ်ဆင်ဖို့အဝတ်အစားဆင်ဖို့နေရာထိုင်ရင်းစီစဉ်ဖို့ဆိုတော့အဲ့ project ကြီးကအရှည်ကြီးတရက်ထက်နဲ့ပြီးတော့မဟုတ်ရက်ပေါင်းများစွာကြီးဆိုတော့အဲ့ဒါအများကြီးနေရာအဲ့ဝါအဲ့တို့အကုန်လုံးဆန်းဖြစ်နေပြီလားဒါကြောင့်မလို့ဝါကိုပဲသူတတိထားမှာဒါကြောင့်ဝါကိုတတိထားအဲ့တော့တစ်ချက်နောက်တစ်ခုကအဲ့လိုလုပ်နေတဲ့တရုတ်ကရင်းနှီးဆိုမြန်မာနဲ့ပတ်သက်ဖိအားပေးနိုင်ရှိခဲ့ဘူးဟိုချက်မြန်မာစစ်တပ်မှာစစ်သားမရှိတော့လို့စစ်တီဘာဖြစ်လို့ညာဖြစ်လို့ဆိုတော့ဒီသတင်းပေါင်းများစွာဆိုတော့ကိုကပြီးတော့စစ်တီရဲ့အခြေအနေကြီးတယ်ပြီးတော့တရုတ်ကမြန်မာပြည်ရဲ့မြန်မာတရုတ်ကခင်ဗျာထောက်လိုက်ရဲ့နှောက်ဝါကြီးကကြောက်စရာကြီးညာနှောက်ဝါကြီးကြောက်စရာကြီးနော်တရင်ထဏာတွေတည်းမှာလည်းတရုတ်ထောက်လိုက်ရဲ့ရှိတယ်ဒီထဲမှာခြေဆိုင်တွေတည်းတရင်ထဏာတွေတော့တရုတ်ထောက်လိုက်ရဲ့ရှိတယ်နိုင်ငံရေးသမားတွေမှာလည်းတဲမှာလည်းတရုတ်ရဲ့ကွန်ရက်ဒီဆဲလ်တွေရှိတယ်ခင်ဗျာအမေရိကန်ရဲ့ CIA ရဲ့ဆဲလ်ဆိုတာဘာမှမဟုတ်တော့ဘာမှမဟုတ်တော့အမေရိကန်ရဲ့ထောက်လိုက်ဆဲလ်ကဘာမှမဟုတ်ဘူးတရုတ်ရဲ့ထောက်လိုက်ဆဲလ်ကအကြောက်စရာကောင်းဆုံးပဲကဘာကဘာတော့မှသူချက်တယ်မြန်မာဆိုတာသူ့တွေတိတိလေးအဲ့တော့သူ့ဆဲလ်တွေအများကြီးညာကြီးပဲဒီမှာပြဖွင့်ထားတဲ့တရုတ်နဲ့ပတ်သက်တဲ့စားတောက်ဆိုင်တော်တော်များလေတရုတ်ထောက်လိုက် sell ဒီကျွန်တော်ဒီလိုပဲပုံဝင်လည်းပြောတော့မယ်ရှင်းရှင်းလေးပဲပုံဝင်လည်းပြောတော့ခင်ဗျားမြန်မာပြည်နယ်တွဲလုံးလုံးတွေခင်ဗျားတွဲလုံးလုံးတွေလုပ်ငန်းရှင်တွေကတရုတ်တို့ချူကလည်းတရုတ် sell ထောက်လိုက် sell ဒီမြန်မာအစိုးရရဲ့အရာရှိတွေကဝင်ကြီးတွေညွန်မှုတွေညွန်ချုပ်တွေစသဖြင့်အစင်ကဲစင်ကဲတွေမှာလည်းသူတို့ sell တွေကစိတ်ဝင်ပြီလားတငယ်ချင်းတွေလူလူမိတ်ဆွေတွေလူလူဘာလူလူညာလူလူဟိုအားလူလူတရားလူလူနဲ့အကုန်ဝင်သွားတာအကုန်ဝင်ပြီးသွားပြီကျွန်တော်တို့အဲ့ညာနဲ့ပတ်သက်ရင်အမေရိကန်ကရောဂျပန်ကရောတခြားတချို့ဒီနိုင်ငံတကာ network တွေပေါ့ထောက်လိုင်းရအုပ်စုတွေပြောနေစကားတခုရှိတယ်။ရုရှားတို့ကရောအိန္ဒိယကရောပြောတယ်။ကျွန်တော်တို့မပြောဘူးလဲဆိုတော့ဒါကျွန်တော်တို့ဒီတိုင်းပြောကြတဲ့စကားမှာပြောလို့ရောတရုတ်နိုင်ငံကထောက်လိုင်းရတဲ့ CIA ထက်အိန္ဒိယရောထက်ရုရှားထက်ရုရှား KGB ထက်အများကြီးအများကြီး
ရှေ့ကိုနှလန်းသွန်းတာပါပြီတဲ့ဘာဖြစ်လို့လုံးဆိုတော့ကျောင်းရှင်းရှင်းလေးပဲတဲ့နိုင်ငံသားတိုင်းကမိသည့်နိုင်ငံရောက်ရောက်သူ့ရဲ့ရောက်တဲ့နိုင်ငံတိုင်းမှာသူကဘာလို့ဆိုသူ့နှက်ပေါက်တိဆောက်ပြီးတော့ပြီးရင်သူကအဲ့ဒီနိုင်ငံ information ရရမယ်ဆိုပြီးတော့သူ့ရဲ့ဟိုသတင်းပြန်ပို့တယ်မှားတယ်သူတို့စင်ကဲစင်ကဲသတင်းပြန်ပို့ရတယ်ရှင်းပြထောင်လိုက်ကိုရင်ကြီးပဲအကြီးသားကြီးပဲလားဘာဖြစ်နေလဲဒီနိုင်ငံမှာဘာဖြစ်ပါလဲအချက်လက်တွေကိုပြန်ပေါက်ပြန်ပို့တယ်ရှင်းပြအဲ့လိုရှိတယ်ဆိုတော့ဒါကြောင့်တရုတ်နိုင်ငံထောင်လိုက်နှစ်ဝက်ရအကြီးပဲမြန်မာပြည်ကစစ်တပ်ကအင်အားဘယ်လောက်ရှိတယ်စစ်တီအင်အားဘယ်လောက်ရှိတယ်လက်နက်အင်အားဘယ်လောက်ရှိတယ်လေကြောင်းဘယ်လောက်ရှိတယ်အကုန်သူတို့တရုတ်မှာတီးပြီးသားတီးပြီးသားနော်ဟေ့ညောင်ရဲစီဝါကြီးကဘယ်လောက်ရှိတယ်ဘယ်လုံငန်းရှင်နေချင်မှာဘယ်လောက်ချမ်းသာကျွဲဘယ်လုံငန်းရှင်ကပါအားအဲ့ရတေးဟုတ်ပါကိုတီးပြီးသားခင်ဗျာတေးဟုတ်မတိဘူးဆိုတာတော်တော်ရှားတယ်ဦးတီလူတွေကလေအသက်တွေသာကြီးလာတာကြာကျွန်တော်ခဏနာပြောတာအားလဲနာတယ်ဒါပေမဲ့မတက်နိုင်ပြောရမှာဒီလူတွေကအသက်တွေသာကြီးလာတာတေးဖို့ထိုင်ဆောင်နေတာရက်ပေါင်းရက်ပဲနည်းနည်းပဲကျွန်တော်တို့တို့ရဲ့ဟိုဘာလဲဆို days are number ပဲတို့က days are number ပဲပါတယ်တို့ကတတ်မှတ်ထားတဲ့ရက်တွေရောက်တော့တာကင်ချင်းရောက်ရင်တို့သေးရမှာပါတယ်တို့အသက်တွေကသိမရှိတော့ဘာမှမကျန်တော့ဘူးတက်တာတို့အသက်တွေကသေဖို့စောင့်နေလူတွေပဲကိုကသေဖို့လဲစောင့်နေရတာရက်ကလေးနည်းနည်းပဲကျွန်တော်တို့အချိန်မှာတိုင်းပြည်တွေကောင်းမှုကုသိုလ်လေးပြုခဲ့ကြပါလားလို့အဲ့ခေါင်းတော့ပေါ့ရဒါပေမဲ့မပြုတ်ဘူးဗျာကိုကျိုးစီပွားအတားတွေကူတီမစျော့နိုင်သေးဘူးသူတို့ကတို့တက်တလုံးမသေးတော့မယ်သူတွေမသေးမျိုးတွေလူထင်တာလားမသိဘူးလူတွေကြည့်တော့ကလေး80ပတ်ချလဲ80တွေသေတော့မယ်တေကနီးချိန်နေရှိနေပြီကိုချိန်ထိပြည်သူတို့ကြောင့်မစင်စားပေးကြသေးဘူးစင်လည်းမစင်စားဖို့မရပါဘူးအဲ့တော့ဒီလူတွေကဒီကုန်းတော့ပွဲဆွေးနေတာကိုချိန်ထိငါတို့ရီမန်းချက်ရည်ရွယ်ချက်ကပါငါတို့ရအောင်ဖို့မယ်ဘာလုပ်မယ်ဆိုတော့ခိုင်မာတဲ့ဂရိကုကပြည်သူတို့လည်းမပေးဘူးဘာမှလည်းမလုပ်နိုင်ဘူးပြောရရင်ဗျာခင်ဗျားအခုနှစ်ဖွဲ့လုံးပြန်ကြည့်လိုက်ခုနှစ်ဖွဲ့လုံးကနေပြီးဒီနေ့အထိခင်ဗျားတို့ပြည်သူလူထုကလိုချင်တာခင်ဗျားတို့ပြည်သူကတို့တိုင်းတိုင်းပဲမဟုတ်ဘူးနော်ဦးရဲဆက်ဆိုဦးရဲဆက်ဦးဆောင်တို့အဖွဲ့ကြီးပဲမဟုတ်ဘူးဦးခေါကဦးဆောင်တို့အဖွဲ့ကြီးပဲမဟုတ်ဘူးတို့ပြောတိုင်းစကားတိုင်းမှာတို့ပြောတဲ့စကားတိုင်းမှာတိုင်းပြည်ကိစ္စကိုပြောပါမှာတို့ကပြောလိုက်တို့အမျိုးလူမျိုးစုကိစ္စနေပဲဦးစေပြောတယ်တို့လူမျိုးစုရေးရပဲယူသားရေးပြောတယ်ဟုတ်ပြီတိုင်းပြည်အတွက်တို့ကခါမပြောဘူးပြီးရင်နောက်တစ်ခုကဘာလဲဆိုဟာဒီစစ်ကောင်စီနဲ့စစ်တပ်နဲ့ဆွေးနွေးနေတဲ့ကိစ္စမှာကျွန်တော်ရိုးရိုးလေးပဲစဉ်းစားနေတာသူတို့ကိုယ်တိုင်ကဘာလဲစစ်တပ်ကိုတိုက်မှာလားစစ်တပ်နဲ့ဆွေးနွေးပြီးတော့ပဲမရရနေရအောင်ဆွေးနွေးပြီးတော့ငါတို့အပြေရှာမယ်ရောက်ငါတို့ဖြစ်အောင်လုပ်မယ်ကွာဆိုတာမျိုးပြက်ပြက်သားသားပြောရမှာဘောနောက်တစ်ခု LGBT ကိုငါတို့လုံးဝလက်မခံဘူးအဲ့လိုပဲစစ်တပ်လက်နက်ကင်ဆွဲတိုက်ပွဲဖော်တယ်လူမှတည်းငါတို့လုံးဝစကားမပြောဘူးမပတ်သက်ဘူးငါတို့ဒီနားဆက်ကနေပြဖြစ်နောက်တက်လာဆွဲပြဖြစ်နှိမ့်ရတယ်မင်းနဲ့လမ်းကြောင်းပေါ်တက်ပြီးတော့ငင်းချင်းစကားပြောမယ်နိုင်ငံကြီးမကောင်းရဆွေးနွေးမယ်ဒါပဲတော့ပဲလုံးဝတိုက်ပွဲမဖို့တိုက်ပွဲကြောင့်တခုမှမပြောရဲငါတို့ဒီတော့မယ်ဆိုတာမျိုးကတိကိုပြတာမပြီးရောဗျာဟိုမီဒီယာနဲ့တွေ့ရင်ဟိုပြောဒီပြောမိုးပြောချိုးပြောလူကြားကောင်းအောင်ရှောက်ပြောတာလူကြားကောင်းတော့ခင်ဗျာပြောရတာလားဗျာကျွန်တော်လည်းပြောရတာဗောအမလေးပြည်သူတွေကျွန်တော်ရမ်းချစ်တာအမလေးဒီစစ်ကောင်စီကျွန်တော်လည်းပြောရတာဗောဒါပေမဲ့အဲ့ဒါရင်းနေရမှန်တယ်မဟုတ်ဘူးဒီလူတွေမရိုးသားဘူးအသက်သာ80ပတ်ချလဲ80ဖြစ်ကုန်ပြီကျွန်တော်တည်းပြောမယ်တော့ခင်ဗျားတို့အဲ့ဦးရဲစစ်တို့ဘာလို့လေတခါကြီးကြားရင်တွားပါပေးလိုက်ဦးခေါင်းကတော့တွားပါပေးလိုက်အဲ့ကျောင်းမေးခင်ဗျားတို့ခင်ဗျားတားလောက်ခင်ဗျားတို့တားလောက်ဝင်ရှင်းအောင်ပြောခင်ဗျားတို့ပြောနေပြီပေးတာပေးလိုက်ဟုတ်ကြလားခင်ဗျားတို့တွေတေကာနီးဖြစ်နေဦးရဲစစ်တို့ဦးခေါင်းကတော့ဒေါ်စမဲသားလုံးအကုန်လုံးအဲ့ခေါင်းဖွဲ့လို့ခင်ဗျားတို့သေမှုစောင့်နေလူတွေနော်သေရမှာနော်ခင်ဗျားတို့မကြိုင်သေရမလို့ပြန်တွေးကြည့်ခင်ဗျားတို့တက်ကူရန်နေနေလေးပဲကျွန်တော်လေအင်္ဂလိပ်လိုဆို days are number ပဲခင်ဗျားတို့ကအဲ့ဒါဘာမှမရှိတော့ဘူးအဲ့ကျန်ရင်ရေပောင်းလေးနည်းနည်းလေးပဲကျန်တဲ့အသက်ရှင်ရမယ်ကာလာလေးအတွင်းမှာခင်ဗျားတို့ပြည်သူလူထုမျက်နှာလေးကြီးကျူရှေ့ရှုပ်ပြီးတော့နော်ရှေ့ရှုပ်ပြီးတော့ပြတ်သားတဲ့စကားလေးတစ်ခုလုံးပြောကြပါလားဗျာပြတ်သားတဲ့စကားလေးကောင်းပါပြောကြပါလားအေးငါတို့ဂရိကိုပေးမယ်ငါတို့နေမှာဘယ်စစ်ပွဲမှမဖြစ်ဘူးလက်မခံဘူးတိုက်ပွဲဘုံမှဖြစ်မှာကောင်းတိုက်ပွဲဖြစ်တဲ့ကောင်းမှငါတို့တိုက်လို့ဘယ်တိုက်ပွဲဖြစ်မှာကောင်းပြီးတော့ဗာလေတီတောင်လက်ရှိအစိုးရနဲ့တီတောင်လို့အစိုးရနဲ့ငါတို့ညှိနှိုင်းတိုင်ပြီးတော့ငင်းချိုင်းလည်းကြောင့်မဟုတ်တယ်တနတ်တန်တစ်ချက်မှမကြားသေးဘူးတနတ်တန်ကြောင်းလာဖောက်တဲ့ NUGPD ရဲ့လက်နက်ကန် EO မှတော့ငါတို့နှိမ့်နေမယ်ပြောပါလေတခုံးမပြောဟုတ်ပါဘူးသိတယ်ဒီရပိုင်းမပြောတော့တာဘာလို့မပြောလဲအကြောင်းရှိလို့နော်တချို့စေတနာတွေကလူတိုင်းနဲ့မတန်လို့ကိုယ့်ရဲ့တန်ဖို့ကိုနားမလည်လို့မပြောတာနော်တတိလေးကိုနေရတာမပြောဘူးလားပြောလိုက်တာမယ်ဒီယာမှာဟိုအကြီးမိတယ်မလားဘုံကြီးဟမ်ညာကြီး12နာရီစကြောင်းထိုးရတာလေဟုတ်လားဘုရုတော့ပြောလဲသေးလားနန်းလန်အရာရှိတယောက်ကိုဒုတိုင်မှုတယောက်ကိုစကားပြောရင်းနဲ့သွားပြောမိလိုက်တာနော်ဒီရသတင်းလဲရအောင်သွားလုံးလိုက်တာဟိုမှာဘုံမှာထောင်ထားတာတေမလို့နော်မရရပြူအောင်တိုက်ပွဲပေါ်ဆောင်မလို့လို့တာနော်ကိုယ့်ရဲ့တန်ဖိုးတွေကိုယ့်ရဲ့စေတနာတရားတွေကိုအတိမတ်ပြုတော်မခံခြင်းဘူးဒါပေမဲ့ကိုယ့်ရဲ့စေတနာတရားတွေကိုယ့်ရဲ့မေတ္တာတရားတွေတတ်မတော်ပေါ်တတ်မတော်သားတွေပေါ်မှာထားတဲ့တစ္ဆာတွေမေတ္တာတွေကိုနော်ပြန်လာပြလို့ရှင်းလားစေတနာကိုခွေးချင်းနဲ့လဲစားလို့မပေးတာအတင်းတွေအများကြီးရတယ်ရှင်းပြီလားအေးခမစစ်တပ်အနေနဲ့ကတော့မင်းမပေးတဲ့စောက်ကူမစားဘူးလို့ဘာကျွန်တော်လည်းဘာစောက်ကူစားရမှာလို့စောက်ကူစားတာမလိုဘူးလေကျွန်တော်လည်းကျွန်တော်ထမင်းကျွန်တော်စားတာကျွန်တော်ထမင်းကျွန်တော်စားပြီးကျွန်တော်ဒီလို့လို့တာနိုင်ငံချစ်လို့လူမျိုးကိုချစ်လို့ဘာသာသာသနာကိုချစ်လို့တက်မတော်ကိုချစ်လို့တက်မတော်သားကိုချစ်လို့လို့တာဟုတ်လားပြင်ဦးလေးကအကုန်လုံးအသိဆုံးဇော်ပွင့်ရင်တက်မတော်ကဘာအခွင့်ရေးယူဘူးလေအဲ့လူကြီးတွေကြီးကဘာအခွင့်ရေးတောင်းဘူးလေရောက်သွားတာတော့မှဘာပြောလဲเนาะအဲ့မှာတန်းတဲ့ G1 တို့ဘာလို့ရှိတယ်
ကိုတော်ဘုန်းကြီးဘာလို့အဲ့လဲဘာညာလဲဘာမှမလို့ပါဘူးခင်ဗျာဒါဟုတ်ကဲ့ဒါရင်တော့ဘောမရဲ့ဗီဒီယိုပဲဖြစ်ပါရင်နော်အစားဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာခဏနေကြရင်နောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်တို့ပြန်ပြီးတော့တွေ့ကြမှာနော်